ဒီနေ့မှာကျွန်တော်က drummer တိခတ်နေနဲ့နှေးသွားတာ၊မြန်သွားတာတွေဖြစ်ရတဲ့အကြောင်းလေးကိုရှင်းပြပြပါမယ်။ဒီအကြောင်းအရာလေးကိုကျွန်တော်တို့ပြောခင်ကျွန်တော်ဒါလေးကိုရင်ကြည့်ကြည့်အောင်။ဒီမှာကျွန်တော်တို့ quaternary အိမ်လုံး system ရှိတယ်။အခြား instrument တွေအတွက်တော့ quaternary လို့ရှိရင် quaternary ရဲ့ note လမ်းတိုင်းအတန်ကိုဆွဲထားမယ်။အိမ်လုံးကလည်းအိမ်လုံးတိုင်းအတန်ကိုဖြတ်ထားမယ်။ဒါပေမဲ့ကျွန်တော်တို့ drummer တွေအတွက်တော့ဆွဲထားစရာ note မရှိဘူး။အဲ quaternary တွေ့ရင်လည်းစနေကိုတစ်ချက်ပဲတည်ရမယ်။အိမ်လုံးတွေ့ရင်လည်းစနေကိုတစ်ချက်ပဲတည်ရမယ်။ဒါပေမဲ့ဒီနေ့မှာကျွန်တော်တို့ movement လို့ပဲတယ်။ကျွန်တော်ဒီ movement ကိုနားလည်လို့ရှိရင်ကျွန်တော်နှေးတာ၊မြန်တာ၊စားတဲ့ပြဿနာတွေအများကြီးဖြစ်နေမှာပေါ့နော်။အရင်ဆုံးကျွန်တော် quarter note လေးကိုကြည့်ကြည့်အောင်။ quarter note ကို shine instrument တွေမှာတီးမယ်ဆိုလို့ရှိရင် quarter note ရဲ့ note flat အတိုင်းအတန်ကိုဆွဲထောက်လို့ရတယ်။ drummer drum ကတော့တစ်ချက်ပဲတီးရုံပဲ။ဒါပေမဲ့ဒီနေရာမှာကျွန်တော်ရဲ့ movement ကိုသတိထားဖို့လိုတယ်။ quarter note ဘလုံးကကျွန်တော်လက်ကိုမျှဖို့လိုတယ်။ဥပမာ metronome app တွေ၊ tempo app တွေမှာတွေ့ရမှာနော်။မျှတဲ့နေရာလိုမျိုး swing လုပ်ညာလေ။ဟိုဘက်ဒီဘက်။ဒီလိုပဲကျွန်တော်ရဲ့ drumstick ကိုလည်းအဲ့လောက်အနေထားနဲ့ swing လုပ်ဖို့လိုတယ်။quarter note ဖြစ်တဲ့အတွက် 1 2 3 4 quarter note လောက်ကကျွန်တော်တို့ drumstick ကိုမျှဖို့လိုရတယ်။အဲ့လိုမဟုတ်ဘဲကျွန်တော်သွားပြီးတော့ 1 2 3 4 ဒီလိုသွားပြီးကျွန်တော်တို့ beat တွေရရှိပြီးနဲ့အရှိ့ရရောက်လာပြီးအချင်းတွေကမြန်လာမှာပေါ့နော်။ဒီနေရာမှာလည်းကျွန်တော် tempo ကိုတော့မူတည်တယ်။ဒီခါလေးမှာ tempo ရမ်းမြန်တဲ့ quarter note တွေ 1 2 3 4 အဲ့လိုဆိုလို့ရှိရင်တော့ကျွန်တော်ရဲ့ drumstick ကိုခုနလိုမျှဖို့မရတော့ပေါ့နော်။ 1 2 3 4 ဒီလောက်ပဲပေါ့။ခုနကရန်ရီသားမြောက်လိုက်လို့ရှင်လေကျွန်တော်ချင်နေရလိတ်ဘက်ဖြစ်ပြီးတော့နှေးရဘက်ကိုရောက်သွားလိမ့်မယ်ဒါဖြစ်ပြီးနှေးသွားမှာပေါ့ဆိုတော့အိတ်နှုတ်လည်းဒီသဘောတရားပဲကျွန်တော်အိတ်နှုတ်လို့ရှင်အိတ်နှုတ်နှုံထားတိုင်း1 and 2 and 3 and 4 and drumstick ကို back ပြန်လုပ်ပေးလို့လိုတယ်အဲ့လိုမှလည်းခုနကလိုအမြင့်ကြီးသွားပြီးမြောက်ပြီးတည်ရလို့ရှင်ကျွန်တော်ချင်နေရနှေးသွားလိမ့်မယ်ဆိုတော့16နဲ့ဒီသဘောတရားလေးပါပဲဒါလေးကို drummer ရဲ့ practice လုပ်မယ်ဆိုလို့ရှင်တော့ transfer ပုံမှာမတည်နဲ့အဲကျွန်တော်တို့ရဲ့လက်ဖို့တည်လို့ရတယ်နော်အဲ့တော့အဲ့ဒါရှင်းတစ်ခုဖွင့်လာလိုက် drum number ပါတဲ့အချက်တစ်ခုဖွင့်လာလိုက်အဲ့ဒါကိုကျွန်တော်တို့လက်ခုပ်လိုက်ပြီးတော့1 2 3 4 light လို့ရတယ်ဒီလိုပဲ tempo ဖွင့်လာလိုက် tempo မှာကျွန်တော်တို့လိုက်ပြီးတော့ count လုပ်နေလို့ရတယ်ဒါကျွန်တော်အဲ့လိုမျိုး drum ပါတဲ့ချင်းလေးလည်းအောက်မှာကျွန်တော် link ထဲမှာပေးထားတယ်ဒါလေးကိုနားထောင်ပြီးတော့ light ကြီးကြည့်ပါ drum set ပေါ်မှာလုံးဝမတည်နဲ့ကျွန်တော်ခုနကပြောသတိဒါဆိုတဖြည်းဖြည်းနဲ့ကိုယ့်ရဲ့စိတ်ထဲက tempo ကိုခံမဲ့လာနိုင်လိမ့်မယ်ကိုယ့်ရဲ့ movement ပုံမူတည်ပြီးတော့နော်အခုကျွန်တော်တချင်းလေးတစ်ခုနဲ့ဥပမာပေးပြီးပြောပြချင်တယ်ဒီချင်းလေးကိုတော့ walk sound လို့ခေါ်တယ်အကူအတုံးတွေနောက်ပိုင်းမှာ American tax set ထောင်တွေမှာသူတို့ရိုက်ကူးတာဖြစ်တယ်။ဆိုတော့ကျွန်တော် African က slave တွေကို American ထောင်ထဲမှာဘယ်လိုညှဉ်းပန်းနှိပ်စက်လဲ၊ပတရားခိုင်းစေရတယ်၊ဒါ directed ဒီချင်းတွေသူတို့ရေးခဲ့တာပေါ့နော်။ဆိုတော့ဒီမှာကျွန်တော်ဖြည်းပြီးသွားနောက်မှာလည်းဒါကိုသူတို့အမတ်သားအထိတ်မတ်အနေနဲ့ဒီချင်းတွေကိုပြန်ဆိုးပြီးတော့ပြန်တိခတ်ကြတာပေါ့။ဒီမှာကျွန်တော်တွေတစ်မြင်ခုံများတွေ့ရလိမ့်မယ်။တစ်မြင်ခုံတဲ့နေရာမှာတစ်ခွက်ကကျွန်တော်တို့ down beat ခုံလို့ရှိရင်နောက်တစ်ခွက်က up လုပ်လိုက်တယ်။ဒီမှာသူတို့တွေ quarter note pause နဲ့သူတို့တွားနေတယ်ဆိုတော့ဒီ movement ကိုသူတို့နားလဲပဲတရားတွေကသူတို့မခုံမိဘူးသူတို့ရကြည့်ရအရင် relax ဖြစ်တယ်အလုပ်လည်းမမြန်ပြီးတယ်ဆိုတော့ဒါလေးကသူတို့ဒီ quarter note movement လေးသူတို့နားလဲတယ်ပေါ့နော်ခေတ္တကနားမလဲလို့တယောက်က sorry ခေါ်လဲလို့ရင်တရားတွေကဖြည့်မိပေါ့ခါဆိုတော့ဒါလေးကိုသူတို့ဒီလိုမျိုးတိခတ်တာတော့ကြည့်ကြည့်အောင ကျွန်တော်တို့ drum ride တိခတ်တာရဲ့ video လေးကိုတူတူကြည့်ကြအောင်ဒီထဲမှာသူတို့တွေဘလို movement တွေနဲ့တီးထားတယ်သူတို့တီးတာ bloody plus တွေဖြစ်နေတယ်ဆိုတာဒီလိုလေ့လာအောင်နော ဒီထဲမှာ ground လေးတိခတ်တာတော့တွေ့ရပါပါဒီမှာကျွန်တော်တို့သူ့ရဲ့ high hat က quarter note pop တီးနေတယ်သူ့ရဲ့ leg ကလည်း quarter note နှုံးထားတိုင်းကျွန်တော်မျှောင်နေတယ်ဆိုတော့နားထောင်ရတာအရင်ကနားထောင်လောက်ကောင်းနေနှင်းသွားတာမြန်သွားတာဖြစ်နေတယ်เนาะနောက်တစ်ခုသူ floor sound ကိုပြောင်းတဲ့ခါမှာလည်းသူ့ရဲ့ leg ကအိမ်နှုံးစားပဲမျှောင်ပြီးတော့အိမ်နှုံးနှုံးထားတိုင်းတီးနေတယ်ဆိုတော့တချင်း feel မှာလည်းမြန်သွားတာမရှိဘူးကျွန်တော်တွေလုံးဝ hand band လုပ်ပြီးတော့နားထောင်အရင်ကောင်းအောင်တွေ့ရမှာဖြစ်တယ်ဆိုတော့ဒီလိုပဲနောက်ထပ်အချင်းတစ်ပုတ်ကျွန်တော်ထပ်ပြီးတော့ကြည့်ကြည့်အောင်
ွားတဲ့ပုံကသူဟားရဲ့ကိုဆစ်ဆင်းနေသူတွေ့ရတယ်မယ်ဒီမှာလည်းသူရဲ့လက်ကဆစ်ဆင်းနေတော့ဟား movement လာပဲသူကမြောက်ပြီးတွေ့ရတယ်ကျွန်တော်ချင်းအရင်နှာဟောင်းကိုကောင်းတယ်သူတချင်းကိုနှေးသွားလို့မရှိပဲသူတချင်း drive လုပ်ပြီးတော့သူ push လုပ်ပြီးသူတွေ့နိုင်တယ်နောက်တစ်ခုသူအိမ်တော့ပြောင်းနေတယ်မှာလည်းလက်ကအိမ်တော့နှောင်းထားတိုင်းပဲမြောက်ပြီးတွေ့တယ်အရင်နှာဟောင်းကိုကောင်းတယ်ဒါက movement ကျွန်တော်မှတ်ခံလို့ရှိရင်ဒီလိုတချင်းနဲ့ကျွန်တော်နှာဟောင်းကတိခတ်လို့နှာဟောင်းလည်းသားရဖြစ်သွားလို့ခံစားရပါတော့နော်ဒါနောက်တစ်ခုလည်းကျွန်တော်နှာဟောင်းကြည့်အောင်Fucking lying to you. No matter how far at the end of your rope.ဒီမှာလည်း Jungfish ကသူ crash ကိုတည်းရဲ့ခါမှာသူအိမ်တော့သူလက်ကလှုပ်နေရဲ့နောက် China ကိုတောင်းတဲ့ခါမှာ quarter ဖြစ်သွားတယ်ဒီမှာနှစ်ခုကွဲပြားလို့တွေ့ရတယ်နော်အိမ်တော့ crash တို့တည်နေတော့လက်ကအရင်မမြောက်ဘူးဒါပေမဲ့ China ကိုသူ quarter တို့တည်ရဲ့ခါမှာလက်ကခုနထက်ပိုပြီးတော့ခမင်းမြောက်လိုက်တော့တွေ့ရမယ်ဒါသူ quarter တို့နဲ့အိမ်တို့ရဲ့အခုကြာ movement ကိုနားလဲလို့ဒီလိုသူသူရဲ့လက်အမြင်ကလို့ဖြစ်သွားတာပေါ့နော်ဆိုတော့ဒီမှာ Yan Nang ကိုကျွန်တော်တွေ့ရလိမ့်မယ် quarter တို့မှာလည်းကျွန်တော် quarter တို့ဘူးတိုင်းရတယ်အိမ်တို့တည်တဲ့ခါမှာအိမ်တို့တိုင်းကျွန်တော်တို့လိုက်ပြီးခံစားလို့ရတယ်အဲဒါကျွန်တော် movement မှန်ကန်လို့ရှိရင်ကျွန်တော်တို့နားထောင်နေတဲ့လူနဲ့ဒီကဲဒီလိုတရားရဲဖြစ်သွားတော့တွေ့ရမှာပါ။အဲတော့ဒီနေ့မှာကျွန်တော်အချင်းလေးတွေကိုလည်းနားထောင်ပြီးပြီးအဲအရှိမ movement တရားလေးလည်းပြောပြပြီးပြီးဆိုတော့အဲဒီ lesson လေးဒီမှာပဲရှင်းလိုက်တော့မယ်။ကျွန်တော်ဖီမအချင်းကြီးလေးတွေမှာနားမလည်ရလေးတွေသိနေရရှင်လဲထပ်ပြီးတော့ကျွန်တော်ရဲ့ comment အောင် messenger မှာလာပြီးမေးလို့ရတယ်။အဲနောက်လာမယ့် week တွေမှာလည်းနောက်ထပ် video တွေဘယ်လို reaction လုပ်မလဲဘယ်လိုအဲ exercise တွေရှင်းပြမလဲဆိုတာကိုကျွန်တော်တို့ page တွေမှာလာပြီးကြည့်ပြပါဦး။ဟုတ်လား။